Poin lepia ada biar, macam poin lepia ada biar. Ha, di la, macam Jessica ni dah soi nama Jessica lepia lu tu biar je nak. Tu ni ada lepia la, leza la. Ayah, macam leza bu. Di la, si time ni ni de. Biar lu si apa hari buaya la, cakap dah si lu mau walu. TikTok aja lo, bau macam hau bau. Di kuku di la dying, oh, balai di jauh macam la biar ni aku. Di la, poin lepia ada, poin lepia ada biar, macam poin lepia ada biar. Ha, di la, macam lepia lepia ada biar. Alam juga tak mana lah, macam Jessica ni dah soi nama Jessica lepia lu tu la biar je nak aku. Aduh, aduh, so all dulu ni la biar ni jalan. Aduh, aduh, ni pada biar idea ni ya, ni kau bagus senang biar TikTok yang kita dah beri kan. Nabi nabi. Brasil. Nabi. Mau buat lebih apa lo? Biar lo. Dah macam cuci ni cek. Tama lah bersih barai. Di lah, balai di lo. Pepe nasi kan ni di lo. Mau buat tama lah bersih. Dah macam tu mian ni lo mewah di lah. Tu mian ni lebih apa? Lezat apa? Ayam mana lezat bu? Terus dia, oh padding sih go brown atau wede lo ni. Brown apa siap go mah? Belau di parai. Cuma di lah, boh di lah. Di zoom ni, lo pengen ye buat biar cuci ni lo mian sih ni. Ayam lo lo ya, waktu nama bau gua di lah. Si time ni ni, biar lo si apa hari buaya cek dia. Tapi lo mewah lo. Aduh, aku nak dah, ha, siapa nama siapa, terus siapa ada mole dah, apa yang ada? Cuma siapa, cuma siapa lebih orang, cuma siapa sih, ber. Hau deh, kau kat dulu ni, baru susu cuma kat dekat pihak ni, awak cie lu jauh, di ini leh tua, leh masu ni, leh. Aduh, buih leh luar mesti ubah leh, tapi alam yang suruh cuma kat dekat dulu ni, alam yang. Abian cie lu itu susu biar, boleh tidak? Sebab apa mati lain uni am, leh. Cuma mati hau deh, mah, alam yang. Masih, bu, sih lah sih ni. Ada cara hari ni, alam juga bu, sih. Tapi khusus lo sih, gua dalam mata, dia kata down net tu miliar, bu. Ramai juga sih, gua dia mah tu, ada down nak gua lalai sih, nak gua isi macam lagi isu biar piat dah. Ramai juga dia dalam mata ada jadi sih. Tapi ada jam hau bau, gua bawa gua, piu yang dah bu, gua dia lah. Oh, jemput jauh, piu luar, lari luar, lari. Ni mesti di mana lari luar, lari. Tapi gua lari gua, ada jam ane jah yang lama hau, siapa yang hamil juga yang dah bu, gua dia lah. Ni dia luar piu jauh, ngah malay ngah hari ngah kau ni bu, alam yang. Ayo, saya sah gua lah, mungkin sih jenuh. Tidak, gua mui kereja, palar eh, habe. Tidak, masa tu juga mui kereja, kan aku disabu, dia disabu, tahu. Gua kira masa lu sih, leh, leh. Tidak, teh ni teh lu ya, leh. Teh lu teh lu leh nyai, teh lu lawai lu leh nyai. Tahu me? Mak tu kalau di mak orang bodam piu, mak kaya sam siu. Jangan orang dia jam, mak piu orang alam juga macam ni, mak. Ayo, easy leh. Ayo, teh me solusi leh. Mak ni teh bi mak lini di mak nyai leh. Cuma solusi ni, cuma teh jenah. Teh bi am lah, alam semua lu ya, leh lu me sol lu resol piu me, lu re ni tenai piu me. Ayo. Alu, angin ni macam sahaja, tidak. Di masa dah sahkan aku sebanyak itu kuat, tidak. Dan cahama, kau baca, wah, orang pun biar orang lalu yang hari mah berjuta, ke orang tini no sejuta sejengye, tidak. Dan cahama tidak, ke sama sih, tidak. Orang tahu lor, kau tini lu, nengah ni lu baru, kau ji ya orang kulitan sama mah hobo, ayo ke sama sih, kau tini le, paman pihbo, ayo kau mui lah dek kan aku ne, kau jenah ni buat lor, dia ramai hobo. Oh, ada orang mati. Mak jombure, yau jali ya. Mak tamat harap, no. Yau jali ni mah. Mungkin dia aku degi cipi solusi. Mak tahu lor. Karena aku cipi lor cek dah dah boleh me. Biar lor sih sekarang aku cipi lor. Lepas karena aku cek lor dah luna ya lah cek dek. Kau tila. Sorry ya. Di mak kau dah cek dek. Sorry jauh sih. Mak kau dah cek dek. Dah mohon kulong kau dah cek dek luna sih sih me. Sorry jauh mohon sih. Mak piar dah cek dek luna sih dek. Alam juri bor. No, nengenya masa tu sorry piar dah cek dek. Alam juri tahu lor. Alam juri sih lor dah lupa mai mudi. Tuh baru baca cek. Mudi aku kah. Tu cek dah kau pi sone. Ibu mertua di luar tu dah lumayan macam apa macam apa, ada lah. Aduh, di luar ni sekarang biar cik belok si makan taruh baru le. Mian si nai ne. Aduh, jauh jauh ni baca ni ne solusian. Ha, tua orang sekarang mau biar cik je. Ngaji dah mau biar solusian. Taruh dah. Mingkeli lu bawa, jimian lah lu korai bawa. Mingkeli solusian. Ha, tua jauh lu ngaji sekarang biar cik mau. Dah mertua jauh lu luar le. Kau pun sah macam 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 nai nai ne. Aduh, mama biar cik naro. Poyang sumpian mesa. Poyang orang hodet first impression. Yeji le, di luar cik le dah. Yeji le, kata ni nau cacing cik le dah. Suai sang muda kuwa. Yeji ni mert. Lu dia aku sekarang biar jiwa, sekarang biar jiwa tua aku, wah, balai, aduh, kau banyak sayang ni, belau di kau bagus, bawa mobil naik ni, eh, ada jiwa, bawa cuci, bawa di kau,
တချို့တွေအဲ့လိုမျိုးလာမယ်ပြီးတော့ TikTok ထဲမှာအမကဘာလို့ဖောင်းလိုက်ပိန်လိုက်ဖြစ်နေရလဲရှင်းရှင်းလေးလို့ bra ဝတ်ထားတာနဲ့ bra မွေထားတာနဲ့အဲ့ဒါပဲလို့အမဆိုပုံမဆိုအမအပြင်သွားလို့ရှိရင်မဝတ်တာများတယ်ဘာလို့လဲဆိုတော့မသိဘူးဘယ်သူမှမသိဘူးတိလားသေးလို့လားဆိုမဟုတ်အမကုန်းတာကွာအမရှူနိုင်ဆိုင်ကုန်းလေးကွာမွေးကလေးအမဒီလိုကုန်းကုန်းလေးအဲ့တော့ဒီလိုကုန်းနေဘယ်သူမှမမြင်အောင်ပြီးတော့အမအပားလေးတွေပဲဝတ်တယ်အဝတ် bra တွေပဲအမကဝတ်တယ်အဲ့တော့အရှိရရှိတိုင်းပဲလုံးဝအဲ့လိုဟိုဟာကက်ကက်လေးပဲတကယ် bra ရိုးရိုး push up ဝတ်လို့ရှင်တော့အမလည်းကြီးတာပဲမလေးအမညွန့်အောင်ထွက်လာအောင်မလေးဒီလိုဘီးဆိုတော့ပင့်တင်လိုက်တာအဲ့ဒါလုံးလို့ရတာပဲမလုပ်တာဟုတ်တယ်အသက်ရှင်လို့မရအောင်အမစကြောတွေပါတက်လာအောင်အဲ့လိုမျိုးဟိုပါလေအဲ့လိုဟာတွေဝစ်လို့ရှိရင်အမအဲ့လိုဖြစ်လာပြီးတော့ဇကြိုးတွေပါအရန်တက်ပြီးအဲ့နေရာနေလို့မကောင်းတော့ဘူးဘူအောင်အဲ့လိုမျိုးကတ်တာတွေဆိုရတယ်ကွာဒီမှာထားပါတော့အုံပါလို့ကတ်တဲ့ဥစ္စာလေးကြားလို့ရှိရင်ဘာပြောအလုပ်တွေပါရှိလို့ရှိရင်မြင်လို့ကောင်းအောင်လို့ဘာလို့ဆိုရင်တော့အဲ့ဒါမျိုးဆိုရင်တော့လောက်တာရှိတယ်ဒါမဲ့ဟိုလိုကြီး push up ကြီးတော့မဟုတ်ဘူးဒါတော့မှကတ်တာဆိုတာ push up ကြီးလို့မဟုတ်ဘူးလေအဲ့လိုမျိုးပဲလောက်တာဟုတ်မင်းကလေးတွေကတော့အမသိပါဟာမိမတွေမှာဘာရှိရမှာဘာရှိရမှာဘာရှိရမှာပေါ့ဒါမဲ့ကို့အလှကို့ခံရမှုပမာမူတည်ရယ်အမကတော့အမရဲ့ကြီးကျယ်ပြန့်ကျယ်ပြန့်ရတယ်ရှင်ဘက်ကအမကြိုက်တယ်အဲ့တော့ဘာလို့လဲဆိုတော့ပူကြိုက်တာတခုကသေးတဲ့အတွက်ကြောင့်မလို့အင်းကြီးအဟိုက်တွေပါတယ်ဝေးလို့ရှိရင်လူတွေကဟဲ့ရိုင်းလိုက်တာတော့ပြောမခံအောင်သိလားတောင်းရင်တော့ဆိုအမပြီးတော့အမအဲ့လိုမျိုးဝစ်တာအမဝစ်တာနည်းပတ်ဆက်တယ်ဝစ်တာပတ်ဆက်တယ်ဆိုတော့ဟိုက်တာတို့အပားတွေတို့ရရန်ဝါသနာပါတယ်အမ feeling အရာအမဟိုက်ချင်တဲ့ဟိုက်ပလိုက်မှာပဲပါချင်တဲ့ပါပလိုက်မှာပဲသိလားဟို bra လေးလို့မျိုးနဲ့ကိုအပေါ်ကုတ်နဲ့ထွက်ချက်ဘူးအဲအဲ့လိုမျိုးလို့ဝစ်ချင်တာဝစ်ပလိုက်မှာပဲအဲ့တော့သေးတော့အဆင်ပြေတယ်တချို့တွေဆိုကြီးလို့ရှင်ဟာအရန်နေအဲ့မှာအာအမြင်တွေကအရန်ဆုတ်ချပြဟာငေါင်းငါအဲ့လိုမျိုးကြည့်ခါနိုင်ရတယ်အမအဲ့လိုမျိုးမရှိကွာအဲ့တော့အဲ့တခုကတော့အဆင်ရန်ပြေတယ်အဲ့ဒါပဲဒါနဲ့တချို့တွေကကြတော့လှတာတော့ကိုယ်ခံယူမှုနဲ့ကိုယ်ပဲပေါ့အမကတော့ဘလူးဝဲနေနေမွေးပြလာတဲ့ခန္ဓာကိုယ်နဲ့အမေမွေးပြလာတဲ့ခန္ဓာကိုယ်နဲ့အမေမွေးပြလာတဲ့ရုပ်ရည်နဲ့အမကတော့ကိုယ့်ကိုပျော့အောင်နေတယ်ဒါပဲအဲ့လိုမျိုးလှရင်လို့ပဲကိုယ်ခံယူတာပဲဒါအမအော်အဲ့လိုမျိုးဆိုတော့တချို့တွေကကြတော့ရီးရတယ်ဟိုကပါလေဟို body တချို့ကြအမကတခါလေကြာရင်ဟာသနေနဲ့ကြိလိုက်တယ်ကွာတဲ့တခုတော့ပါလေ post တခုအောက်မှာအမလီအီတဲ့အင်းကဒီစကားပြောလို့ရလားမပြေဒါမဲ့ post အောက်မှာတော့လာရေးထားတာအင်းကကလီဂွေးဦးကမားတဲ့သူ့ထက်ကြီးအောင်မဲတဲ့အဲ့အဲ့လိုလာရေးထားအမအဲ့တော့အဲ့ဒါဟာသနေနဲ့မြင်လိုက်ပြအမပြအဲ့ဒါဆိုလို့ရှိရင်လို့ဟိုကဥကြုံနေရဖြစ်နိုင်တယ်လို့ဆရာဝန်ပြကြည့်လို့အဲ့လိုမျိုးအမကတော့အဲ့လိုမျိုးပြန်လာရင်များတယ်ကွာတိလားတောင်းတောင်းရုံရိုင်းရိုင်းဆိုင်ဆိုင်လေစဲနေတယ်ဆိုရင်တော့အမတန်ဘလော့လောက်လိုက်တယ်ရိုးရိုးဒီဥစားအမဖတ်လိုက်လို့ရှိရင်အမရီလိုက်ရတယ်ကွာတိလားဟဲ့ဟဲ့ဆိုပြီးဟဲ့ဒါဟုတ်တယ် body shape မြင်ဒါရီရတယ်ပေါ့နော်အဲ့လောက်ဆိုအမတီးခံတယ်အမပြင်ပြန်တယ်ကွာတိလားအမကိုကိုပြောစရာတခုရှိရဆိုလဲပြန်တယ်ဆိုးဆိုးရွားရဲဟဲ့ပြလိုက်တာလင်းစိတ်သားစိတ်ကုန်တယ်လို့ပေါ့အဲ့အမျိုးလာပြောရင်တော့တခါရဲအမဘလော့လောက်လိုက်တယ်ကွာတိလားသူမတိလို့ရှိရင်မဲသူလာကြိုက်မယ်အမသူပြန်ကြိုက်မှာကြာနေမှာအမပြောသေးတာ no အခွင့်အရေး you have no အခွင့်အရေးအမပြောသေးတာငါကြီးတော့နေလာကြိုက်ရင်လည်း you have no အခွင့်အရေးပဲအဲ့တော့အမတော့ကအဲ့တော့ဒါမျိုးဆိုတခါတည်း block လောက်လိုက်တယ်ဟုတ်အမညနာပေါ့နော်ဒါနှစ်ပလေးတွေဆိုတာလေးဟုတ်တယ်အမကဘာလို့ဆိုတခုပြောလို့ရှိရင်ရုပ်က facial expression အများများအခုနာပဲဒီမှာပဲကြည့်ကြည့်အမခုဆိုလို့ရှိရင်အဲ့ခွေးဆိုလို့ရှိရင်အဲ့လိုခွေးယုတ်ကြီးဖြစ်သွားအောင်တကယ်ချင်းနေအင်းကခွေးကြောက်ပြောလို့ရှိရင်အဲ့ခွေးလိုကြီးလောက်ပြတာအဲ့လိုတကယ်ချင်းနေဟာနင်းကခွေးယုတ်ကြီးဟာအဲ့လိုမျိုးခါကြောက်လို့ရှိရင်လည်းအဲ့လိုတင်းရောက်ပြောလို့ရှိရင်အဲ့ယုတ်ကြီးဟာအဲ့လိုကြီးပါပါလာတာအဲ့တော့အဲ့လိုမမအဲ့လိုမျိုးရရန် expressive ဖြစ်တဲ့ယုတ်ဆိုတော့အဲ့ဒါကိုပဲသူတို့တွေကဖြက်ဖြက်ယူပြီးထိုးကြရီရတယ်သူတို့ဟာတွေကကိုက်တယ်အဲ့ဒီအမအလုပ်ထားတဲ့ယုတ်နဲ့သူတို့ရေးထားတဲ့စာရင်တွေကကိုက်တယ်အဲ့လိုမျိုးရမ်းရီရတယ်တခါလေအင်းကြီးအပြာနဲ့ကွာအဲ့လိုမျိုးဖြစ်နေတဲ့ရုပ်လားမသိဘူးအဲ့ဒီဥစ္စာရှိရတယ်ပြီးတော့နောက်အင်းကြီးအဖြူဒီလိုဟာနဲ့အဲ့လိုကြည့်နေတဲ့ရုပ်လားမသိဘူးအဲ့ဒီဥစ္စာဟာထီပေါက်လားဆိုတာဘာလားမသိဘူးအဲ့အကြီးကအဲ့ဒါလည်းရှိရတယ်အဲ့နှစ်ခုရှိရတယ်ချို့ရဆိုအဲ့ပုံတွေက blue ray profile picture တွေအမတရက်တရက်လေးဟာဓာတ်ပုံနဲ့နင်းဓာတ်ပုံတွေ့ရဲဆိုတာ Facebook မှာတော့မဟုတ်ဘူးငါမဟုတ်ဘူးဝင်ဝင်ပြောရတာများတယ်ဘာလို့ဆိုအမရဲ့အဲ့မျက်နှာကြီးတွေကိုသူက profile picture ကြီး change ထားတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဝင်ပြောရတယ်များတယ်အမမြင်တယ်လေအကုန်လုံးသိရမလားအဲ့ဒါကြောင့်မလို့အဖေကတော့ဘာမှမပြောဘူးသိမလားဖေကတော့အော်ဒီလိုပဲပေါ့လှုပ်ဆရာရှိတော့လေဒီဘာပဲပြော troll လေးအောင်မြင်လေးပေါ့ဖေကတော့လွတ်ထားတယ်ချပေါ့လူသိတာပေါ့အားလုံးကျေးဇူးများကြီးတင်ပါတယ်ဟုတ်မဆဲကြပါနဲ့လို့ကျမကတော့အဲ့ဒါ interview တိုင်းကိုအဲ့ဒါနဲ့ပိတ်တယ်ဘာလို့လဲဆိုတော့ဆဲခံရမှာဆိုတော့တော့ဆဲပဲဆိုလေတိုးတိုးတိတ်ပဲဆဲကြအောင်စိတ်ထဲမှာပဲကြိတ်ဆဲကြပါလို့ပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါ